မင်္ဂလာပါသမောချက်နေရနေကျိုးဆိုလိုက်ပါတယ်ကဲပရိသတ်တို့တဲမှာပုပ်ပါတောက်အောင်ကြောင်းသိတဲ့သူတွေရှိလားဒီတစ်ခေါက်တင်ဆက်ပေးမှာကတော့အရန်ကိုမှတ်သားစရာကောင်းပြီးစိတ်ဝင်စားစရာတွေထူးဆန်းတဲ့အရာတွေနဲ့ပြည့်နေတဲ့ပုပ်ပါတောက်တမိုင်းကြောင်းကိုပရိသတ်တို့ကြည့်ရှုကြရမှာပဲဖြစ်ပါတယ်ဟုတ်ကဲ့အစီအစဉ်မစတင်ခင်တော့ကျွန်တော်ရဲ့သမောချက်နေကနေတင်ဆက်ပေးနေတဲ့ဘူတူတော့ဆိုင်ရာဗီဒီယိုမျိုးစုံကိုတက်ဆက်ပြရင်တရားအောင် subscribe နဲ့ဗီယာခေါင်းလောင်းလေးကိုနှိပ်ပေးထားကြဖို့တောင်းဆိုရင်ကျွန်မတို့ရဲ့အစီအစဉ်ကိုစတင်လိုက်ပါမယ်အနောက်တိုင်းသားတို့ကတော့နတ်တို့ပျော်စံရာ Olympus တောင် Mount Olympus Annabelle of the Gods နဲ့တူရဲဆိုပြီးတော့လကောက်အာရှတိုင်တာအချို့ကတော့ Fuji တောင် Mount Fuji နဲ့တူရဲဆိုပြီးတော့လကောက်တင်စားပြောဆိုကြပါတယ်။ပုပ်ပါနဲ့ပတ်သက်ပြီးတော့အဆိုနှစ်ခုရှိပါတယ်။ပထမအဆိုကတော့ပုပ်ပါဆိုတာပုပ်ပါအရှိအယက်ဆိုတဲ့ဇာတ်ကားကနေဆင်းသက်လာပြီးတော့အဲ့ဒီအရှိအယက်မှာခရစ်နှစ်109ခုသမုဒ္ဒရမင်းဟာရုံးလို့ကျုံးမှာရွာပေါင်း19ရွာနဲ့ပကံကိုတည်ထောင်ခဲ့တဲ့ခေဥပကံဖြစ်ပါတယ်။ဒါပေမဲ့ရာဇဝန်သားဇာလိနေကျဲအဆိုအရရုံးလို့ကျွဟာအေယော်ရီမြင့်တပေ6မှန်ကန်အကွာမှာရှိတဲ့တူရင်တောင်အရှိဘက်မှာရှိရဲဆိုတဲ့အတွက်ကြောင့်ပုပ်ပါဆိုတဲ့အဆိုကတော့မဖြစ်နိုင်ပါဘူးဒုတိယအဆိုကတော့ပုပ်ပါဆိုတာပုပ်ဖဆိုတဲ့ဇာတ်ကားကနေဆင်းသက်လာပြီးတော့ဓာတုပရိသန္ဓာယကျန်းနေတန်းမှာပုပ်ဖဝနပပတပန်တော်တောင်ဆိုပြီးတော့လဲဆိုထားပါတယ်ရှေးစာဟောင်းတွေမှာပုပ်ဖပတဝေတီဇနေတီတိပုပ်ပါလို့ဆိုတာကြောင့်အတိဘေကတော့ပန်းတို့ကိုဖြစ်စေတတ်သောကြောင့်ပုပ်ပါဆိုပြီးတော့ဖြစ်ပါတယ်။ယနေ့ခေတ်မှာလည်းပုပ်ပါဒေတာဟာအပူပိုင်းဒေတာဖြစ်နေပါလျက်စိမ့်လန်းဆိုပြေးပြီးတော့ယာဒီအလိုက်ပန်းနေနဲ့ဝေဝေဆဆရှိနေရကိုတွေ့ရနိုင်တာကြောင့်ပုပ်ဖဆိုရဲ့ဇကားဟာလက်ခံနိုင်ပွဲဇကားဖြစ်ပါတော့တယ်။ပုပ်ပါတောင်ဟာမန္တလေးတိုင်းညောင်ဦးခရိုင်ကြောက်ပတောင်မြို့နယ်အတွင်းကြောက်ပတောင်မြို့အရှိမြောက်ဖက်ဆယ်မိုင်ခန့်အကွာမှာတည်ရှိပြီးတော့ဘကိုးမြို့ရဲ့မြောက်ဖက်ခြမ်းမှာတည်ကြားတည်ရှိနေတဲ့တောင်တန်းကြီးဖြစ်ပါတယ်။ရန်ကုန်ရဲ့ပုပ်ပါမျိုးဟာ405မိုင်ကွာဝေးပြီးတော့ကြောက်ပတောင်မျိုးမြင်းချံမျိုးပကံညောင်ဦးတို့ကနေသွားရောက်နိုင်တဲ့ပုပ်ပါတောင်မကြီးရဲ့အနောက်တောင်ကြီးမှာတည်ရှိတဲ့ရှေးဟောင်းမျိုးလေးတစ်မျိုးဖြစ်ပါတယ်။ပထမပကံရဲ့80ဆက်မြောက်မင်းဆက်ဖြစ်တဲ့တေလဲကြောင်မင်းခရစ်344ဟာသတိပစ္စယာမျိုးတော်တက်ကိုထူထောင်ခဲ့ပါတယ်။အစောဆုံးမှတ်တမ်းအရာကတော့ဒုတိယပကံခေတ်တေလဲကြောင်မင်းခရစ်344ကနေ389ဟာအရာရီမြေတစ်လျှောက်တကောင်းကနေပကံကိုမျောလာတဲ့စကားပင်တုံးကြီးကိုဆက်ယူပြီးနတ်မောင်နှမရုပ်ထုထုလုပ်ခဲ့ပါဗျ။အဲ့ဒီနောက်ပုပ်ပါတောင်ကိုပို့ပြီးတော့နတ်ကွန်ဆောက်လုပ်ပူဇော်ခဲ့ပါဗျ။အဲ့ဒီကနေပုပ်ပါဖြစ်တည်ခဲ့တယ်လို့ဆိုပါတယ်။ဒီတေလဲကြောင်မင်းလက်ထက်မှာပေါ်ပေါက်ခဲ့တဲ့ပုပ်ပါနတ်တောင်လင်းကဟာအစောဆုံးမြမကပြားတပုတ်ဖြစ်ခဲ့ပြီးတော့ကြော်ကြားခဲ့ပါဗျ။ပုပ်ပါနဲ့ပတ်သက်ကြတဲ့သူတွေကိုအများပြားတွေ့ရပါဗျ။အနောက်ရထားပြီးဟာအမိဝမ်ကွဲတော်ဆက်သူနောင်တော်စုတ်ကတိမင်းကိုပုံကန်စင်တော့ကပုပ်ပါမှာချေကိုယူပြီးတော့နေထိုင်ခဲ့ပြီးအောင်မြင်တဲ့အခါမှာရွှေအောင်စံစည်းတွေကိုတည်ထားခဲ့ပါတယ်။ပထမပကံမင်းရဲ့20ဆက်မြောက်ပုပ်ပါစောရဲဟန်မင်းဟာပုပ်ပါနေသားဖြစ်ပါတယ်။ပထမပကံမင်းရဲ့20ဆက်မြောက်ပုပ်ပါစောရဲဟန်မင်းဟာပုပ်ပါနေသားဖြစ်ပါတယ်။သူရဲကောင်း၄ဦးရဲကောင်းမှငလုံးနဲ့ပဲဟာပုပ်ပါနေသားဖြစ်ပါတယ်။ပုပ်ပါဟာဘယ်အချိန်ကပေါပေါခဲ့တယ်လို့အတိအကျဆိုဖို့ခက်ခဲပေမဲ့လည်းမြမအမှတ်တမ်းတွေမှာတော့ဖျားရှင်ပရိနိဗ္ဗာန်ဆံပြီးနှစ်ပေါင်း101မှာပုပ်ပါတောင်မြေကနေဆုံဆုံပေါ်လက်တန်းလို့ဖြာရိတ်တော်ရှိခဲ့တယ်လို့ဆိုပါတယ်။ဖျားရှင်ပရိနိဗ္ဗာန်ဆံတဲ့အချိန်ဟာ BC 545ဖြစ်ပြီးတော့အဲ့ဒီအဆိုအရ BC 444ဖြစ်ပါလိမ့်မယ်။မှတ်တမ်းတစ်စောင်မှာကတော့442လို့ဆိုပါတယ်။ဘူမိမေတာပညာရှင်တို့ကတော့ပုပ်ပါတောင်ဟာရှေးကမီးတောင်တစ်ခုဖြစ်ခဲ့ပြီးတော့အကြိမ်ကြိမ်ပေါက်ကွဲခဲ့ပြီးတော့နောက်ပိုင်းမှမီးတေတောင်ဖြစ်ခဲ့တယ်လို့ဆိုပါတယ်။သုတေသနပြုချက်အရတန်နောင်းကက်ရဲ့မိုင်ဟိုဆင်းရုပ်နောင်ပိုင်းလွန်ခဲ့တဲ့နှစ်ပေါင်း55တန်းခန့်ကပုပ်ပါမီးတောင်ပေါက်ကွဲဆဲဖြစ်ပြီးတော့စတိုတာကက်ပလိုင်စတိုဆင်းရုပ်အလွန်နှစ်တတန်းကနေပြီးတော့9000ကာလအတွင်းထိမီးတွေတောင်မဖြစ်သေးဘဲနဲ့ချောက်ချောက်ခေအစလွန်ခဲ့တဲ့နှစ်9000ခန့်ရောက်တဲ့အခါမှာမီးတွေတောင်ဖြစ်တယ်လို့ခန့်မှန်းရတယ်လို့ဆိုပါတယ်။အဲ့ဒီအချိန်ကပုပ်ပါတော်ဝိုက်မှာကြောက်ခေလူသားတို့နေထိုင်နေပြီလို့အမေရိကန်ပညာရှင်ဟဲမြူဒီတာရာနဲ့ဟဲလန်မိုဗီယက်တို့ကဆိုပါတယ်။အထောက်ထားတွေကိုလည်းတွေ့ရပါတယ်ပုပ်ပါတောင်ကိုအနောက်ဘက်ကနေကြည့်ရင်တောင်ထုနှစ်ခုကိုမြင်ရပြီးတော့မြောက်ဘက်ကကြည့်ရင်တော့ဂျပန်နိုင်ငံမှာရှိတဲ့ဖူဂျီရာမမောင်ဖူဂျီလိုမျိုးပဲမြေတောင်တစ်ခုကိုသာတွေ့ရပါမယ်။ပုပ်ပါဒေသရဲ့အပူချိန်ကတော့180ဒီဂရီဖာရင်ဟိုက်ရှိပြီးတော့အနေဆုံးအပူချိန်ကတော့55ဒီဂရီဖာရင်ဟိုက်ရှိကနှစ်စဉ်ပြင်းမြောက်မိုးရေချိန်ကတော့45လက်မှဖြစ်ပါတယ်။မိုးရာသီမှာမုတ်တုံလေးဟာအနောက်အရက်ကနေတိုက်လေရှိပြီးတော့နွေရာသီမှာအရှေ့မြောက်အရက်ကနေတိုက်လေရှိပါတယ်။ပကံခေ
မဟာဂီရိနတ်ဆိုတဲ့ဝေါ်ဟာရဟာပထမပကံရဲ့80မြောက်သတိပစ္စယမြို့တီတေးလေကြောင်မင်းလက်ထက်ကလေးကပေါ်ပေါက်နေပြီဖြစ်ပါတယ်။မြမယာဆိုရင်ကျန်းနေရဲ့အဆိုအရကတော့ဒုတိယပကံခေတ်တေးလေကြောင်မင်း344 389လက်ထက်မှာအရာရီမြေကြောင်တစ်လျှောက်တကောင်းကနေပကံကိုမျောလာတဲ့စကားပင်တုံးကြီးကိုဆဲကနတ်မောင်နှမရုပ်ထုထုလုပ်ခဲ့ပါတယ်။အဲ့နောက်မှာတော့ပုပ်ပန်းကိုပုပြီးတော့နတ်ကွန်းဆောင်ဆောက်လုပ်ပြီးပူဇော်ခဲ့တယ်လို့ဆိုပါတယ်။တေးလေကြောင်မင်းလက်ထက်မှာကတော့ပုပ်ပန်းနှစ်တောင်လင်းကပေါ်ထွက်ခဲ့ပါတယ်။ပကံပထမမင်းဆက်20ဆက်မြောက်စောယဟန်မင်း640ဟာပုပ်ပားအယက်သားဖြစ်ပါတယ်။အနော်ထာမင်းဟာဘယင်မဖြစ်ခင်မှာနောင်တော်စုတ်ကလေးမင်းကိုတိုက်ခိုက်ဖို့ပုပ်ပားအယက်ကိုခြေခုပ်ယူစခန်းချခဲ့ပါတယ်။သူရဲကောင်းလေးဦးမှာတဦးအပါဝင်ဖြစ်တဲ့ငလုံးနယ်ပယ်ဟာပုပ်ပားအယက်သားဖြစ်ပါတယ်။ကျက်ဆက်သားမင်း1084 1113ဟာမဟာဂရီနတ်နဲ့အကြိမ်ကြိမ်စကားပြောမှုတယ်လို့မြမယာဆိုရင်ကျန်းနေမှာဆိုတဲ့အပြင်မြေတော်အလောင်းစီသူ1113 1160ရဲ့ဆရာများစီးရင်မှာမဟာဂီရိနဲ့အမိပါဝင်နေပါတယ်။နရပတိစီသူမင်း1184 1211လက်ထက်ကြောက်စာမှာမနုဟာမင်းရဲ့သားတော်တူတမရိရဲ့သားအတဘုံတမဟာနရပတိစီသူမင်းရဲ့ရွှေလောင်းလီတော်ကိုပုပ်ပားအယက်မှာတွားရောက်အပ်ထားတယ်။အဲ့နောက်မှာတော့ပြန်လည်အနံ့ရကနေအတဘုံတမရဲ့သားတော်နာခတမန်ဟာဘုရင်သမီးတော်နဲ့လက်ဆက်ခွင့်ရခဲ့တယ်လို့ဆိုပါတယ်။ဥစ္စနာမင်း1249 1256လက်ထက်မှတ်တမ်းမှာဥစ္စနာမင်းရဲ့အမိဖုရားစောဟာပုပ်ပန်းအယက်သူဖြစ်ပါတယ်။ပုပ်ပန်းအကြောင်းမဟာဂီရိအကြောင်းကိုမြမရာဇဝင်မှများစွာဆိုထားပေမဲ့လည်းပကံခိကျောက်စာတွေမှာတခုံမြမဆိုထားခြင်းဟာလွန်စွာသတိပြုပွဲဖြစ်ပါတော့တယ်။ပင်းရအင်းဝါခက်ပင်းရခက်မှာနောင်တော်တိဟသူဟာသခိုင်းအတင်ခရာစောယုံမင်းကိုလှုပ်ကြံဖို့ငခင်ညိုကိုနန်းတွင်းကိုတိတိစိတ်လွှတ်လိုက်ရမှာအခွင့်မသာတာကြောင့်အချိန်ကြာခဲ့ပါတယ်။တစုံတရာမစားရသေးလို့ဆာဆာရှိရာကြောင့်ဗလိနတ်ဆောင်ကိုစားမိလို့တလုံစားဖို့သူ့ကျေးဇူးကိုတိတက်သူဖြစ်တဲ့အလျောက်မသက်ဖဲနဲ့ပြန်လည်လာခဲ့ပါတယ်။ဒီတစ်ချက်သာတွေ့ရပါတယ်။အင်းဝါခဲမှာတောင်ပုတ်ပါစကားပွင့်ဆိုတဲ့အချင်းလင်ကတပုတ်ပေါ်ခဲ့ပါတယ်။အင်းဝါခဲအရှင်မဟာရထသာရနဲ့အရှင်မဟာသီလဝံသားတို့ကနတ်ကိုးကွယ်မှုနဲ့ပတ်သက်လို့ဗုဒ္ဓဘာသာသာသနာတော်ညှို့နှက်မှာကိုမလိုလားတာကြောင့်ပြစ်တင်ရှုံချရေးသားခဲ့ကြပါတယ်။မဟာဂရီရဲ့အတိတ်ပဲကတော့တောင်ကြီးဆိုတဲ့အတိတ်ပဲဖြစ်ပါတယ်။ရှိကသဘာဝဘေးအန္တရာယ်ကိုကြောက်ရွံ့မှုကြောင့်တစ်ပင်တောတောင်တွေကိုကိုကိုွယ်ခြင်းအလေးရှိခဲ့တာကိုလည်းသတိပြုရပါတယ်။တောင်ငုခက်အင်းဝါခက်မှာမြေမြပင်ရေသားစီခဲ့ကမှုတောင်ငုခက်မတိုင်မီထိပုပ်ပားနတ်ကိုကျွဲနာစသည်တက်ဖြတ်ပါသားကြဟန်တူပါတယ်။ဘေးနောင်မင်းတရားကြီး1950-1981ဟာနတ်ကိုကိုွယ်မှုကိုအမိန်တော်ထုတ်ပြန်လျက်တားမြစ်ခဲ့တာကိုတွင်သင်းမဟာရာဇဝင်သစ်ဒုတိယထဲမှာတွေ့ရပါတယ်။ညောင်ရန်ခက်ကတဲ့စော်ဘွားတဦးဟာ15နှစ်သာရှိသေးတဲ့ကတဲ့မင်းသမီးနှင်းလုံခန့်ကိုစနေမင်း1698-1914ထံမှာဆက်သားခဲ့ပါတယ်။ဘယင်ကနေမင်းသမီးကိုပုပ်ပားမျိုးစားအရာအနှင်းပြီးတော့ကိုလို့တော်အရာထားခဲ့ပါတယ်။ညောင်ရန်ခင်နောက်အင်းဝါနောက်ဆုံးမင်းဆက်မဟာဓမ္မရာဇာအဓိပတိမင်းကိုမဏိဘူရာစော်ဘွားဟောင်းဟာအသက်12နှစ်သာရှိသေးတဲ့သမီးတော်ကတဲ့မင်းသမီးကိုဆက်သားခဲ့ပါတယ်။ဘယင်ကနေပုပ်ပားမျိုးစားအရာအနှင်းခဲ့ပါတယ်။စိန်နာကျော်သူဦးအောင်ရဲ့ကဝိလက္ခဏာတပ်ပုံကျမ်းမှာမိစ္ဆာအာလုံးလွှမ်းပိတ်ဖုံးတောင်ပြုံးညီနောင်မင်းလို့ဆက်ဆိုခဲ့ပါတယ်။ကုန်းမောင်ခဲ့အလားမဲတရားကြီးဟာပုပ်ပားမဟာဂီရိနတ်ရုပ်တွေကနေနှမတော်နတ်ရုပ်ရဲ့ဦးကောင်းကိုငုံပြီးတော့ရွှေချိန်ငါးဘိတ်တာကိုဆက်သားခဲ့တဲ့အပြင်နတ်ထိန်ခုနှစ်အိမ်နောင်ကိုလည်းခန့်အပ်တော်မူခဲ့ပါတယ်။ဘိုးတော်ဖျား1882-1819ကို1884ကိုမှပုပ်ပားနေသားငဖုံးဟာပုံကန်ခဲ့တာကြောင့်အုတ်ချုပ်ရေးပြည်ရဲကြောင့်လားမသိပါဘူးမဟာဂရိနတ်မောင်နှမတွေကိုချင်းမြောက်ချင်းအဆက်အသွယ်ရှိခဲ့ပါတယ်ခရစ်1985မှာတော့ရွှေစင်55ကျပ်သားဆက်သားခဲ့ပါတယ်မင်းတို့မရလဲပြစမသင်္ခါရဏတဲ့မင်းတပါဖြစ်ပေမဲ့လေပုပ်ပားကိုစီယုံရဲ့အတွင်နဲ့ပုပ်ပားဒေတာကန်ဥမုံကိုမြို့အုပ်ရာတို့အနှင်းခဲ့ပါတယ်ဒီပေါ်မင်းလက်ထက်နန်းသက်9နှစ်မှာပုပ်ပားနဲ့ပတ်သက်ပြီးတော့ထူခြားတဲ့ဆက်နွယ်မှုကတော့မရှိခဲ့ပါဘူးကိုလိုနီခေတ်ဒီပေါ်မဲပါတော်မူပြီးရဲ့နောက်ပုပ်ပန်းဒေသကနေဘုန်းနဲ့ကျော်ဟာလဲတွန်းလန့်တိုက်ခိုက်သူတွေအဖြစ်ပါဝင်ခဲ့ပါတယ်1920မှာဂောဘကလူကြီးဦးတာတင်ဆိုတဲ့သူကပုပ်ပားတောင်ကလပ်ပေါ်ကိုတက်ရောက်နိုင်ဖို့လူသွားလမ်းကိုခုတ်ထွင်ရှင်းလင်းခဲ့ပါတယ်1921မှာကြိုက်ထီးဦးဆရာလေးဦးပန်းအေးဟာတောင်ကလပ်ပေါ်မှာဇီးရီတစုတည်ထားခဲ့ပြီးတော့1924မှာ18ပြည်မြင့်တဲ့တခွန်တိုင်းကိုမောနီယာကိုရောရဲ့ဦးဆောင်မှုနဲ့တောင်ကလပ်ပေါ်မှာစိုက်ထိုးခဲ့ပါတယ်။1925မှာပထမဆုံးဘာသာရေးပွဲတော်အနေနဲ့အနေကစားတင်ပွဲကိုကျင်းပခဲ့ပါတယ်။တောင်ကလပ်ကိုတက်တဲ့နေရာမှာတန်လီကားနဲ့တက်နိုင်ဖို့ဆရာတော်ဦးကောတလဦးဆောင်ခဲ့ပါတယ်။ဂျပန်ခေတ်မဟာမိတ်တပ်တွေပုပ်ပားရွာကိုခြေတက်လာတဲ့အခါမိသားလန်းအနေနဲ့ချက်ထွင်ဖောက်လုပ်ခဲ့ပါတယ်။လွတ်လပ်ရေးခေတ်မြန်မာနိုင်ငံဟာလ
4月1日，唐古雅的在什么？比得上二十一号高年，罗庙拉开吧嘞。罗来亚比亚闹，天上的二十五年年高了，不把二年文件嘛写的，当宫女嘛，一把文撇的，地拉倒妈妈，年多二十困难被灭的，别来别有把罗的说过，唐古雅二十姑妈，是阿罗二姑妈拉内，乌当的罗个，你那边罗地查开吧嘞。但得出没出路说吧嘞。 ไปเว้ยมองเจนเน่หน้ามามีอย่างมีเงี้ยละฮะไปเว้ยปู่เน่พูดเจนทูลูกเจนเสียงเจนแข่งกันยังตัวอีพี่พี่อ๋อตัวก็ตามเนี่ยทาราจังอะไรอีหลงเน่แต่มวยตัวเลยมาจีว่าไหนลูกสบายเลยได้ไหมปู่บ้าดีต่างหากแต่ตัวทัวร์ยังยังไม่เข้าตาจังมาทวงการเจนเพียงไหนมาเลย ไปไหนมองเจนเดมองน้ำมารุเย่เจ้าเกวี่ยเวสันหลังจากเสียอยู่ดีไว้ที่เป็นทางเจนพี่มาทวงการไหนลูกสบายได้ไหมปู่บ้าต่างหากตัวเราเซโน่เนตเต้เซนยังเอเยชิตังกุลกาวปู่บ้าต่างเนี่ยสัตว์ไม่แค่หน้าวิเร่เจ้าเรามาจะทางดูเร่แต่เป็นกีดาอันนี้เป็นยาชนิดยาสัวปวดท้องแก่รังกุลกาวแต่ที่พิวเตมาเลยเสียบ้าเวียเป็นในปมยาวาเลยแต่ยังเจ้ากูเซนต้องหน้าจังเสียเราอุ่นหน้าหาแต่ตัวเดียร์เนสัตว์เนี่ยชี้แก่รังกุลกาว ปัจจุบันเมื่อเดือนสัปดาห์สัตว์ยาสันนิษฐานที่อาจจะกู้มาเป็นยังไงเสียบ้างเป็นไงสัญญาเดือนสัปดาห์เก็บบุรังกุลกาวแต่ยาวดีเมื่อเลือดเลือดละท้องเสียลิซเซชมายุ่งสู้วันจีเม่มหาเมียนเจ้าสิทธิ์อุจิปิโรเอเมจิมหาเสียอกังกาปุ๊บปั๊บอายการนี่เสียมิวคนยาลิซเซชมิวเสียมีแต่ท้องคนนั้นสลีบังปาวินเน่เสียบ้างเป็นไงท่านแม่สัตว์ยังไงรังกุลกาวสัตว์เสียนั่นละท้องเสียงาเซคนนี้มาน่าเอากวีดีว่าเจ้าตัวเย่ไม่โน้มเมียนทั้งกูสัตว์ยาเรศ
်ပါရှိတာကို၎င်းအဲ့အရာကိုထောက်တဲ့အနေနဲ့လက်ခံရပါမယ်။ပန်းမျိုးစုံပေါ်တဲ့ပုပ်ဖားဆိုတဲ့ဇာတ်ကားကနေပုပ်ပားကိုဖြစ်လာခဲ့တာဖြစ်လို့ပန်းမျိုးစုံပေါ်တာဟာမဆန်းပါဘူး။ဇတပန်းဆက်သမားနဲ့ပန်းစားဘလူးမှမေကူဝန်တော်ဇလန်းတော်မှပေါ်ထွက်ခဲ့ပါသေးတယ်။ပုပ်ပားတောင်ရဲ့ပန်းနေနဲ့ပတ်သက်လို့ရွေကြိုးတေးထက်ကြပြားရီများစွာလဲပေါ်ထွက်ခဲ့ပါတယ်။နတ်မြင်းရှိတယ်လို့ဆိုပါတယ်။အထောက်အထားမတွေ့ပေမဲ့လည်းမောင်တော်နှကုံးအနောက်ဆောင်နာစီကနေအရှိ17ပေအမြင့်6ပေရှိတဲ့တဘာဝကြောင်နွားတကောင်နဲ့အရှိ18ပေအမြင့်10ပေရှိတဲ့တဘာဝကြောင်နွားတွေကိုဆူလိုခြင်းဖြစ်နိုင်ပါတယ်။တဘာဝစိန်ဆန်ရေးပေါ်များတယ်။အစင်လာမသားချက်အရာကတော့69ခုရှိပြီးတော့ဘိုးတော်ဖေဟာ1982 1819လက်ထက်ဆက်သားတဲ့ရတုအရာဆိုရင်တော့အရှိအရမျက်နာမှာ89ခုအနောက်ဘက်မှာ46ခုတောင်ဘက်မှာ19ခုမြောက်ဘက်မှာ23ခုစုစုပေါင်း195ခုရှိပါတယ်။လက်တွေ့ရှာဖွေသူတို့ရဲ့အဆိုအရကတော့132ခုတွေ့ရပြီးတော့ထပ်မံစစ်ဆေးရတဲ့အခါမှာအဲ့ဒီထက်တောင်မှနည်းသွားပြီဖြစ်ပါတယ်။နှစ်ကြာရှိတယ်လို့ဆိုပါတယ်။မင်းမဟာဂေရီကိုမယုံမသိပြုသူတို့ကိုပြလေးရှိပြီးတော့မင်းမဟာဂေရီမောင်နှမကိုမယုံမသိပြုသူတို့ရဲ့ကျွဲနွားတွေကိုဖမ်းယူစားတောင်းတတယ်လို့ဆိုပါတယ်။မြင်ဘူးတဲ့သူမရှိပေမဲ့လည်းချီဟာကိုတွေ့ရတတ်တယ်လို့ဆိုပါတယ်။တော်ရင်မှာရှိတဲ့တာမန်ကြားချီရလဲဖြစ်နိုင်ပါတယ်။မွေးစိုးမရှိလို့ဆိုပါတယ်။ရာသီဥတုနဲ့မီးတောင်မြေတဘာဝအနေအထားအရအစိပ်ပြင်းမွေမရှိတာလဲဖြစ်နိုင်ပါတယ်။ပုပ်ပားတောင်ဥယျင်ကို1983မှာတည်ထောင်ပြီးတော့1993မှာတဘာဝအခြေခံခီးသွွားလုပ်ငန်းအနေနဲ့ဆောင်ရွက်ခဲ့ပါတယ်။49.63စရိယန်းမိုင်ရှိပြီးတော့ကိုလိုနီခေ1902မှာဘေးမဲ့တော်အနေနဲ့သတ်မှတ်ခဲ့ပါတယ်။1954-55မှာတော့ထိမ့်သိမ့်ကတ်သက်နေမြေအဖြစ်သတ်မှတ်ပြန်ပါတယ်။မီးတောင်ဟောင်ဟာ BC442မှာပေါက်ကွဲခဲ့ပြီးတော့အခုခါမှာတော့မီးတောင်ဖြစ်နေပါပြီ။ဒီမီးတောင်ဟောင်ပေါက်ကွဲရာကနေမီးတောင်ရဲ့အဆို့ဟာပုပ်ပားတောင်ကလပ်ဖြစ်ခဲ့တဲ့ဆိုတဲ့အဆို့တရလည်းရှိပါတယ်။ပညာပေးပြကန်ဈေးဘက်ဝင်အပင်များစိုက်ခင်းဈေးဘက်ဝင်အပင်မျိုးပေါင်း350ကန့်ရှိတယ်လို့ဆိုပါတယ်။စန္ဒကူတော်တက်ခွာစားတဲ့ဈေးဘက်ဝင်အပင်များမျိုး40ကန့်ကိုလေ့လာနိုင်ပါတယ်။စိုက်ပျိုးရေးလုပ်ငန်းနှက်ကြည့်ခြင်းပုပ်ပားမှာငှက်မျိုးပေါင်း130ကျော်ကိုတွေ့မြင်နိုင်ပါတယ်။အဲဒီ130တို့ဟာမြန်မာငှက်တွေအပြင်နိုင်ငံခြားငှက်တွေလည်းအပါအဝင်ဖြစ်ပါတယ်။ဒေသခံငှက်မျိုး90ခန်းရှိပြီးတော့နိုင်ငံခြားငှက်မျိုး30ကျော်ခန်းရှိပါတယ်။လက်ပြကြည့်ချင်းကဘာပေါ်မှာလက်ပြမျိုးရင်း10မျိုးရှိပြီးတော့အမျိုးအစားကတော့18,500ရှိပါတယ်။မြန်မာနိုင်ငံမှာမျိုးရင်း9ခုအမျိုးအစား14ခုရှိပါတယ်။မြန်မာမှာကဘာရှာပါလက်ပြ6မျိုးရှိပါတယ်။အဲ့ဒါတွေကတော့အပိုလိုခိုင်ဇာ the common barwin နှစ်မျိုး the golden barwin နှစ်မျိုးလို့ဖြစ်ပါတယ်ပုပ်ပားတောင်ကလပ်ကိုတောင်ကလပ်နဂရက်တောင်ပန်းပေးတောင်ပဇာကန်တောင်ဝနာယခတောင်ဝိဇာဒရာတောင်ဆိုပြီးတော့အမည်6မျိုးနဲ့ခေါ်ကြပါတယ်နံပါတ်လေးအမည်ကတော့ရှေးအကြဆုံးအမည်ဖြစ်ပါတယ်
မြင်းကျန်ကြောင်ပရောင်းသွားမော်တော်ကားလမ်းဆောင်ရနေရာကနေတောင်ကလပ်ကိုနှစ်မိုင်ခီးနဲ့ရောက်နိုင်ပါတယ်။တောင်ကလပ်ဟာတမကြီးနဲ့ဆက်ဆက်မှုမရှိဘဲတီးခြားတရှိပြီးတော့တောင်မကြီးနဲ့နှိုင်းဆိုင်ရင်ထက်ဝက်လောက်ပဲရှိပါတယ်။အမြင်ကတော့2418ပြီးရှိပြီးတော့ဇောင်းနဲ့အတက်လန်တစ်ချောင်းမှာမြောက်တွေအစာတောင်းနေကြတာတွေကိုရောမြောက်စာရောင်းကြတဲ့သူတွေကိုပါတွေ့နိုင်ပါတယ်။ပုပ္ပားတောင်ကလပ်ရဲ့အနောက်တောင်ဘက်မှာရှိတဲ့ထောက်ရှာရိုအထက်နားမှာတော့ရှင်သာရတရတိနေထိုင်ခဲ့ဘူးတယ်ဆိုပြီးတော့လည်းဆိုပါတယ်။အဲ့ဒီရတဲ့ဟာတောက်ချာဆိုတဲ့အတုံးဆောင်ကိုစတင်သုံးဆွဲခဲ့တယ်ဆိုပြီးတော့လည်းဆိုကြပါရစေ။ဥတီလာဟာလည်းပုပ္ပားတောင်ကိုအမြဲကြွလာတတ်တယ်လို့ဆိုပါရစေ။ဘုံမင်းကောင်ဟာပုပ္ပားတောင်မကြီးရဲ့အရှိမြောက်ဖက်ဆင်မြင့်ရွာမှာဖွားမြင်ပြီးတော့ပုပ္ပားမှာသာသနာပြုလုပ်ငန်းတွေဆောင်ရွက်ရင်းနဲ့ပဲကွယ်လွန်ခဲ့ပါရစေ။ဥခန်နေဟာဘုံမင်းကောင်ရဲ့တပည့်ဖြစ်ပြီးတော့ဘုံမင်းကောင်ထံကိုမကြာခဏလာရောက်လေ့ရှိတယ်လို့ဆိုပါရစေ။ဟုတ်ကဲ့ပုပ္ပားတောင်တမိုင်းနဲ့ပတ်သက်တဲ့အကြောင်းကတော့ဒီလောက်ပါပဲရှင့်။နောက်နေ့တည်းရဲ့ဗီဒီယိုမှာအားလုံးနဲ့ပြန်လည်ပြီးတော့ဆုံတွေ့ပါမယ်နော်။